အားလုံးပဲမင်္ဂလာပါအဲ့တော့ဒီနေ့ lesson မှာတော့ key element of leadership ခေါင်းဆောင်မှုစွမ်းရည်တဲ့ Dustin ဆိုတဲ့ခေါင်းဆောင်လေးနဲ့ဆွေးနွေးမှာဖြစ်ပါတယ်အဲ့တော့ခေါင်းဆောင်နေစီမှာအဓိက Dustin တွေပါရှိမလဲ Dustin လို့ပြောလိုက်တဲ့အချိန်မှာဓာတုပေရဆေးတစ်ခုဖော်ဖို့အတွက်ကိုသူ့ရဲ့လိုအပ်တဲ့ chemical ဓာတ်တွေထည့်ဖို့လိုတယ်ဒီလိုပဲကျွန်တော်တို့ခေါင်းဆောင်မှုလို့ပြောလိုက်တဲ့အချိန်ကျရင်ခေါင်းဆောင်မှုမှာသူနဲ့သက်ဆိုင်တဲ့ဓာတ်တွေကျွန်တော်တို့ထပ်ဖြည့်ဖို့လိုပါတယ်အဲ့တော့ကိုကခေါင်းဆောင်နေရာမှာရှိနေပြီးခေါင်းဆောင်လုပ်နေရပြီဆိုရင်တော့ကျွန်တော်တို့ဘာဓာတ်တွေကျွန်တော်တို့ထည့်ဖို့လိုမလဲအဲ့တော့အဓိကအဖြစ်ကျွန်တော်တို့ဓာတ်5ခုရှိပါလိမ့်မယ်တစ်ခုကကျတော့ကျွန်တော်တို့ influence လွှမ်းမိုးနိုင်မှု organizational objective ကိုအဖွဲ့အစည်းနဲ့သက်ဆိုင်တဲ့ရည်ရွယ်ချက်ရည်မှန်းချက်ပန်းနိုင်နေတတိယတစ်ခုကကျတော့လူတွေအကြောင်း people စရုပ်ထားကျတော့ changeပြောင်းလဲမှုနဲ့သက်ဆိုင်တဲ့အကြောင်းအရာတွေပြီးတော့ကျတော့ leader follower ခေါင်းဆောင်နဲ့နောက်လိုက်ဆိုတဲ့အကြောင်းအရာတွေကိုတည်တည်ချာချာသိရှိနားလည်ဖို့လိုအပ်ပါတယ်အဲ့တော့ကျတော့ဒီနေ့ရဲ့ဆွေးနွေးမှာကတော့ဒီဓာတ်5ခုနဲ့ပတ်သက်ပြီးတော့အဓိကဆွေးနွေးမှာဖြစ်ပါတယ်အဲ့တော့ပထမဆုံး influence ကိုပြန်ပြီးတော့ကြည့်လိုက်မယ်ဆိုရင်တော့ခေါင်းဆောင်လို့ပြောလိုက်တဲ့အချိန်မှာခေါင်းဆောင်တဦးရဲ့အဓိကလုပ်ငန်းစဉ်လှုပ်နိုင်ရမယ့်စွမ်းရည်ဒီinfluence ပဲဖြစ်ပါတယ်သူဒီဘာဖြစ်နေဖို့လိုတယ်လဲဆိုတော့လူကိုယ့်ရဲ့သူ့ရဲ့နောက်လိုက်တွေကိုလွမ်းမိုးနိုင်ဖို့လိုတယ်အဲ့တော့ကျတော့ manager ပဲဖြစ်နေပါစေဒါမှမဟုတ်ဘူးဆိုတော့ manager မဟုတ်တဲ့သူပဲဖြစ်နေပါစေသူ့ရဲ့သူ့ကိုသဘောကျပြီးတော့သူ့ရဲ့ဆွဲဆောင်မှုတွေသူ့ရဲ့ဆုံးဖြတ်ချက်တွေကိုသဘောကျတဲ့သူဖြစ်နေမယ်ပြီးတော့ကျတော့ follower ကောင်းတယောက် follower ဖြစ်လာတဲ့အချိန်ကျရင်သူဒီခေါင်းဆောင်မှုရဲ့သက်ဆိုင်တဲ့အကြောင်းအရာတွေကိုသူပို့ပြီးတော့ဒီငါခေါင်းဆောင်ကတော့ဗာလေးဖြစ်ချင်တယ်ဆိုတဲ့ဟာကိုသူပို့ပြီးတော့ဖြစ်အောင်သူလုပ်ဖို့အတွက်ယာကိုင်တော့ပုံများလာမှာဖြစ်ပါတယ်အဲကျတော့ influence လွှမ်းမိုးနိုင်လာတဲ့အချိန်မှာဗာရီအာသာချက်ရှိလာမလဲလွှမ်းမိုးလာနိုင်တဲ့အချိန်မှာကြာရင်လူတွေရဲ့ကိုပြောတဲ့အကြောင်းအရာတွေကိုတခြားသူတွေကိုယ့်ရဲ့နောက်လိုက်တွေကိုယ့်ရဲ့အသင်းအဖွဲ့အသင်းမှန်ပါတွေကနေပြီးတော့လက်ခံလာနိုင်တယ်နော်ပြီးသွားတဲ့အချိန်ကျတော့သူတို့ရဲ့လုပ်ငန်းစဉ်တွေထဲမှာပို့ပြီးတော့ motivation ရတယ်ငါခေါင်းဆောင်ရှိတဲ့အတွက်ငါဒီဟာတွေလုပ်နိုင်တယ်ငါဒါတွေလုပ်ပါဖြစ်မယ်လုပ်လို့ရရမယ်ဆိုတော့ဆန္ဒတွေဖြစ်လာတယ် take action manager တယောက်ကတော့လုပ်ငန်းစဉ်ချပေးနိုင်တယ်ဒါပေမဲ့ leader တယောက်ကတော့နောက်လိုက်တွေအားလုံးကိုတာဝန်ယူတာဝန်ခံနိုင်အောင်စွမ်းအားတွေစွမ်းအင်တွေဖြည့်ပေးနိုင်မှာဖြစ်ပါတယ်ဒါဒီကျွန်တော်တို့ influence ရဲ့အရေးကြီးတဲ့အချက်ဖြစ်ပါတယ်အဲ့တော့ who is follower follower ဆိုတာဘယ်သူတွေကိုပြောတာလဲ leader နဲ့ follower အကြောင်းတွေကိုပြန်ပြီးကြည့်လိုက်တဲ့အချိန်ကျရင် good follower ဆိုတာကနောက်လိုက်ကောင်းလို့ပြောလိုက်တာဒီ yes people ဟုတ်ကဲ့ကျွန်တော်လှုပ်လိုက်ပါမယ်ဆိုပြီးတော့ပြောတဲ့သူတိုင်းက follower ကောင်းမဟုတ်ပါဘူး follower ကောင်းဆိုတဲ့အဓိပ္ပာယ်ကနောက်လိုက်ကောင်းဆိုတဲ့အဓိပ္ပာယ်ကခေါင်းဆောင်တရားရဲ့လိုသွားနေတဲ့ပန်းတိုင်ကိုအကောင်းဆုံးဖြစ်အောင်အကောင်းမွန်ဆုံးရောက်ရှိအောင်ဘယ်လိုမျိုးသွားရမလဲဆိုပြီးတော့အမြင်နဲ့ကြံစည်နေတဲ့သူပဲဖြစ်ပါတယ်။သူဒီဟုတ်ကဲ့လှုပ်လိုက်ပါမယ်ဆိုပြီးတော့နောက်လိုက်ဟုတ်ကဲ့လှုပ်လိုက်ပါမယ်ဆိုပြီးတော့ပြောနေုံတတ်တတ်နဲ့ပြီးသွားတာမျိုးမဟုတ်ဘဲနဲ့သွားကျင်တဲ့ခရီးစဉ်သွားကျင်တဲ့လမ်းကြောင်းတွေကိုသူကနေပြီးတော့အကောင်းဆုံးပုံစံမျိုးရောက်ရှိအောင်ဘယ်လိုသွားမလဲဆိုပြီးတော့ခေါင်းဆောင်မှုစိတ်တဲ့အပြည့်နဲ့လောက်ကင်နေတဲ့သူကိုနောက်လိုက်ကောင်းလို့ကျွန်တော်တို့အတိတ်ပဲဖွဲ့ရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ follower ဒီကျွန်တော်တို့ဘာဖြစ်နေဖို့လိုတယ်လဲဆိုတော့သူဒီခေါင်းဆောင်ရဲ့ influence အောက်မှာရှိပြီးတော့သူ့ရဲ့လုံနိုင်တဲ့စွမ်းရည်တွေ input တွေကိုမရောမပေါ့ဘဲနဲ့အပြည့်အဝအားစိုက်ပြီးတော့လုပ်နေတဲ့သူမျိုးပဲဖြစ်ပါတယ်သူရဲ့အဓိကပန်းနိုင်သည်တစ်ချိန်မှာသူသဘောကျအားထားရတဲ့ခေါင်းဆောင်နေရာမှာတာဝန်ကြီးကြီးနဲ့တာဝန်ထမ်းဆောင်နိုင်ဖို့ဆိုတော့ရည်ရွယ်ချက်ပဲဖြစ်နေဖို့လိုပါတယ်အဲ့တော့သူစီမှာဒီလိုမျိုးရည်ရွယ်ချက်တွေရှိလာတဲ့ဒီလိုမျိုးပန်းနိုင်နေရှိလာတဲ့အချိန်မှာဆိုရင်ကောင်နောက်လိုက်တွေကပို့ပြီးတော့သူ့ရဲ့ idea တွေကိုဝေမျှဖို့အတွက်ကိုကြံစလာမယ်ဒီလိုမျိုးသူတို့ရဲ့နောက်လိုက်တွေရဲ့ idea အတွေးခေါ်တွေကို sharing လုပ်ဖို့အတွက်ဝေမျှဖို့အတွက်လည်းခေါင်းဆောင်ခေါင်းဝန်းနေပြီးတော့လမ်းကြောင်းတွေဖွင့်ပေးရမယ်အခွင့်အလမ်းတွေပေးရမှာဖြစ်ပါတယ်နောက်ထပ်တစ်ချက်ကတော့ခေါင်းဆောင်ကနေပြီးတော့ကိုယ့်ရဲ့နောက်လိုက်
the now like the si ga ni pi lo a jan yan ni ti yau de idea ri go a mye de na thau ni bo le a yee ji ba de pi wa de che cha lo tu ru ye a twei kho ri tu ru ye a jan si ri ga let shi ma tong cha bo ma tin de u so yin le ba chaung di jan si ri ya lo a sin ma pi u so pi lo manager kaung ti yau a ni ne te te cha cha shin pya de ma de အဲ့တော့ခေါင်းဆောင်ကောင်းတစ်ယောက် manager ကောင်းတစ်ယောက်တကယ်ကို effective managers ထီအောင်မှုရှိတဲ့ manager ကောင်းတစ်ယောက်ဒီ want to lead ဘယ်တော့မှသူဥဆောင်ရမလဲ and want to follow ဘယ်တော့သူနောက်လိုက်ရမလဲဆိုတာသူသိနေပါတယ်။အဲ့တော့ခေါင်းဆောင်တိုင်းကအမြဲတမ်းသူကရှေ့ကနေတွားဖို့မလိုပါဘူး။တချို့အချိန်တွေမှာနောက်လိုက်တွေကတချို့အချိန်တွေမှာနောက်လိုက်တွေကသူတို့နဲ့သက်ဆိုင်တဲ့ဘာသာရပ်တွေမှာပို့ပြီးတော့ကျွမ်းကျင်တာတွေရှိနိုင်ပါတယ်။ဥမာဖြစ်လိုက်နီးပညာတစ်ခုကိုလေ့လာတဲ့အချိန်မှာမန်နေဂျာလောကမှာအနည်း20လောက်ဝါရစ်နေတဲ့မန်နေဂျာတယောက်အနေနဲ့နောက်ဆုံးပေါ်နီးပညာကိုလေ့လာတာထက်အခုအချိန်မှာကျောင်းဆင်းတယောက်ကနီးပညာတစ်ခုအသက်ကိုလေ့လာဖို့အတွက်ပို့ပြီးတော့မြန်ဆန်းနိုင်ပါတယ်ဒီလိုအချိန်မှာသက်ဆိုင်တဲ့ follower တယောက်ကျွမ်းကျင်မှုရှိတဲ့ follower တယောက်ကိုဥဆောင်ခိုင်းလိုက်တာကမန်နေဂျာကောင်းတယောက်ရဲ့ခေါင်းဆောင်မှုစွန့်ရင်အပြည့်အဝကိုပြတာနဲ့အတူတူပဲဖြစ်ပါတယ်နောက်တစ်ခုကတော့ organizational objective လုပ်ငန်းခွင်ရည်ရွယ်ချက်ပန်းနိုင်တစ်ခုဖြစ်ပါတယ်အဲ့တော့ကျတော့ manager အကောင့်တစ်ယောက် leader တစ်ကောင်တစ်ယောက်ကတော့ organization objective တွေကိုသိရှိဖို့လိုတယ် organize ကိုယ့်ရဲ့အဖွဲ့အစည်းရဲ့ရည်ရွယ်ချက်ရည်မှန်းချက်ပန်းနိုင်တွေကဘာတွေလဲနေ့တူတူကသွားနေတဲ့ကျင့်ကြံနေတဲ့ပန်းနိုင်တွေသွားနေတဲ့ခရီးစဉ်တွေကကိုယ့်ရဲ့ပန်းနိုင်နဲ့မတွေ့ဖီဖို့အတွက်ကိုအမြဲအာရုံစူးစိုက်နေဖို့လိုပါတယ်အဲ့လိုမျိုးပဲတစ်ချိန်တည်းမှာပဲအဖွဲ့အစည်းရဲ့ယဉ်ကျေးမှုကိုလည်းထိန်းထားဖို့လိုပါတယ်။အဖွဲ့အစည်းရဲ့ယဉ်ကျေးမှုထဲမှာဘာတွေပါလာမလဲဆိုရင်ဒီအဖွဲ့အစည်းကိုတည်ထောင်ထားတဲ့သူဒါမှမဟုတ်ဘူးဆိုရင် CEO ရဲ့ value တန်ဖိုးတွေပါနေမယ်။ပြီးသွားတဲ့အချိန်ကျတော့ socializing process ကျွန်တော်ခင်မင်ရင်းနှီးမှုကျွန်တော်ဘယ်လိုမျိုးပုံစံမျိုးကိုယ့်ရဲ့အဖွဲ့အစည်းထဲမှာခင်မင်ရင်းနှီးမှုတွေတည်ဆောက်တယ်လဲဒီဟာတွေကကိုယ့်ရဲ့အဖွဲ့အစည်းရဲ့ယဉ်ကျေးမှုထဲမှာပါနေမယ်။ပြီးတော့ကျတော့လုပ်ငန်းစဉ်တွေအောင်မြင်လာတဲ့အချိန်မှာဘယ်လိုမျိုးပုံစံမျိုးအောင်ပွဲခံကြသလဲဘယ်လိုမျိုးပုံစံမျိုးဂုဏ်ပြုပွဲတွေလုပ်ပေးကြသလဲဝန်ထမ်းတယောက်ယောက်ကနေပြီးတော့သူ့ရဲ့ထူးခြားတဲ့စူးစမ်းရလမှုတွေပေါ်မှာဘယ်လိုပုံစံမျိုးအတိအမှတ်ပြုပေးသလဲဆိုတာကအဖွဲ့အစည်းရဲ့ယဉ်ကျေးမှုနဲ့အများကြီးသက်ဆိုင်ပါတယ်ထို့အတူပဲအဖွဲ့အစည်းမှာရှိတဲ့ကျွန်တော်တို့သုံးနှုန်းနဲ့ဘာသာစကားရည်တွေပါလာမယ်ဒီလိုမျိုးပဲတခုနဲ့တခုသက်ဆိုင်တဲ့ stories လေးတွေနော် organization နဲ့မှာရှိပါတယ်။ဘာကြောင့်ဒီအဖွဲ့အစည်းကိုတည်ထောင်ခဲ့ရတယ်ဆိုတဲ့ stories တွေဘလို့အခက်အခဲတွေကြုံလာတဲ့အချိန်မှာဘလို့မျိုးပုံစံမျိုးကြော်လွားခဲ့ရတယ်ဆိုတဲ့ stories လေးတွေကလည်းအဖွဲ့အစည်းရဲ့ယဉ်ကျေးမှုတွေကိုပြန်ပြီးတော့မွမ်းမံအားဖြည့်ပေးရဲ့အနေအထားမျိုးမှာရှိပါတယ်။ဒါကြောင့် leader တယောက်ကနေပြီးတော့ဒီ organization နဲ့ပတ်သက်တဲ့ objective တွေ culture တွေကိုထိန်းထားဖို့လိုပါတယ်။နောက်တစ်ခုကတော့ change ပါchange ကတော့ကျွန်တော်တို့ထူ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 ပြောစရာမလိုပါဘူးဒါပေမဲ့လည်းကျွန်တော် change ကမပြောင်းလဲလို့ကျွန်တော်တို့မရပါဘူးကျွန်တော်တို့အမြဲတမ်းကျွန်တော်တို့ပြောင်းလဲနေဖို့လိုတယ်ကျွန်တော်တို့ရဲ့လုပ်ငန်းခွင်ထဲမှာနိုင်ငံရေးအပြောင်းလဲစီးပွားရေးအပြောင်းလဲလူမှုရေးအပြောင်းလဲနှီးပညာအပြောင်းလဲတွေအမြဲတမ်းရှိနေတတ်ပါတယ်အဲ့တော့ကျွန်တော်ဒီလိုမျိုးအပြောင်းလဲတွေနဲ့ပါလာတဲ့အချိန်ကြရဲ manager ကခက်နဲ့ညီအောင်ဘယ်လိုပြောင်းလဲရမလဲဆိုပြီးတော့နီလန်းနေရှာဖွေနေဖို့လိုသလိုမျိုးပဲ leader တယောက်အနေနဲ့လဲကိုကနေပြီးတော့ဥဆောင်ပြီးတော့ change လုပ်ဖို့လိုတယ်ပြီးသွားတဲ့အချိန်ကျတော့ကိုယ့်အဖွဲ့သားတွေကိုလည်းကျွန်တော်တို့အမြဲတမ်းပြောင်းလဲပြစ်ဖို့အတွက်ကိုအားပေးနေဖို့လိုပါတယ် change ဆိုတာကပြောရတာလွယ်သလောက်တကယ်ကိုကြင်ကြံရတာခက်ခဲတဲ့အရာဖြစ်ပါတယ်ဒါပေမဲ့လည်းကျွန်တော်တို့အဖွဲ့အစည်းကျွန်တော်တိုးတက်ဖို့အတွက်ကိုကိုယ်တိုင်မပြောင်းလဲပြစ်နိုင်ဘူးဆိုရင်ကိုအဖွဲ့အစည်းကိုကိုကိုရိုင်းတတ်လိုက်တာနဲ့တူနေမှာဖြစ်ပါတယ်။ဒါကြောင့်ကျွန်တော်တို့အပြောင်းလဲလင်မြန်တဲ့ခေတ်ကြီးထဲမှာခေတ်ကာလနဲ့ကျွန်တော်တို့လင်မြန်တဲ့ပုံစံမျိုးပြင်ဆင်ပြောင်းလဲနေနိုင်ဖို့ကအရန်ကိုမှအရေးကြီးပါတယ်။စီးပွားရေးလုပ်ငန်းလုပ်တဲ့ခေါင်းဆောင်မှုစွမ်းရည်တွေလုပ်တဲ့အချိန်မှာနောက်တစ်ခုကတော့ကျွန်တော်တို့လူသားတွေနဲ့ဆက်ဆံနေရတာဖြစ်ပါတယ်။အဲ့တော့ကျတော့ကိုဒီကိုရဲ့စီးပွားရေးလုပ်ငန်းတွေလုပ်ဖို့အတွက်ကိုရဲ့ stakeholders ဖြစ်တဲ့ဘသူမဆိုသည်people လူသားတွေဖြစ်ကြတယ် customer ကိုပဲကြည်မလား supplier ကိုပဲကြည်မလားเนาะဒါမှမဟုတ်ဘူးဆိုကိုယ့်လုပ်ငန်းထဲမှာအတူတူအလုပ်ကိုင်နေတဲ့သူတွေပဲကြည်မလားဒါတွေအကုန်လုံးက people တွေဖြစ်ပါတယ်
ဒါကြောင့်ကျွန်တော်တို့ people management လူသားတွေနဲ့ပတ်သက်တဲ့စီမံခန့်ခွဲမှုအကြောင်းတွေလူတွေလဲဖို့ကျွန်တော်တို့အရေးကြီးတယ်လူတွေနဲ့ပတ်သက်တဲ့ကိုယ်နဲ့ပတ်သက်ပြီးတော့လုပ်နေတဲ့သူတွေရဲ့အားသာချက်အားနည်းချက်တွေပြီးသွားတဲ့အချိန်ကျတော့သူတို့တယောက်ချင်းစီမှာဘယ်လိုမျိုးကျွန်တော်တို့အခက်အခဲတွေရှိနေသလဲဒီဟာတွေအကုန်လုံးကိုကျွန်တော်တို့ခေါင်းဆောင်တယောက်အနေနဲ့ကောင်းမွန်စွာလေ့လာထားဖို့လိုပါတယ်အဲကျတော့လူသားနဲ့ပတ်သက်ပြီးပြောလာတဲ့အချိန်ကျရင်ဓာတ်ရိုက်definition နေရှိတော့မရှိဘူးဆိုပေမဲ့လူတွေအကြောင်းကိုပို့ပြီးစိတ်ဝင်စားတယ်ပို့ပြီးတော့လေ့လာတယ်ပြီးအဲ့လိုမျိုးဆိုရင်တော့ကိုယ့်ရဲ့ခေါင်းဆောင်မှုစွမ်းရည်ကလည်းသူ့အလိုလိုပို့ပြီးတော့တိုးတက်လာမှာဖြစ်ပါတယ်ဒါတွေကတော့ကျွန်တော်ရဲ့ leadership element of leadership ခေါင်းဆောင်မှုဆိုင်ရာဓာတ်တွေနဲ့ပတ်သက်ပြီးတော့ဆွေးနွေးတော့တာဖြစ်ပါတယ် now lesson မှာဆက်ပြီးတော့ဆုံတွေ့ကြပါအောင်မယ်ခင်ဗျာကျေးဇူးတင်ပါတယ်